အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုလေးကတော့ဆရာကြီးတကုံရှင်မြတ်ရေးသားထားတဲ့တေမင်းချေးမုံဆိုတဲ့ဝတ္ထုဇလံလေးကိုဖတ်ပြချင်ပါတယ်ခင်ဗျာတေမင်းချေးမုံကျွန်ုပ်ဒီတနေ့တနိုင်မြင်းချံထောင်၌ရှိစဉ်အသက်30ခန့်မြတ်ရှိသေးသောဇက်ထုတ်ရေးဆရာနဲ့တချင်းရေးဆရာမောင်စိန်ပန်းဆိုသူဒီလူသက်မှုတစ်ခုဖြင့်ရောက်လာ၍ကျွန်ုပ်နဲ့အတော်တန်ရင်းနှီးခဲ့လေသည်မောင်စိန်ပန်းမှာအသားလက်လက်နာတံပေါ်ပေါ်နဲ့ရုပ်ရည်တနာကမရှိပြီလင်စကားပြောရနိုင်လဲတလုံးချင်းမြစဉ်းစား၍ပြောတတ်သူဖြစ်၏အထူးသဖြင့်သူဤမျက်လုံးများမှာခက်ရီရီခက်ဝေဝေရှိပြီလင်အနည်းပတ်ဝန်းကျင်ကိုမကြည့်မမြင်ပဲအလွန်ဝေးလံသောအရက်သို့ကြည့်ရှုနေသည့်အလားအုံမှိုင်းလက်ရှိ၏သူဤမျက်လုံးများမှာငကိုအားဖြင့်ဆူရှာတောက်ပါဟန်ရှိတော်လဲကြည်လင်အေးမြသောရေပြင်ပေါ်ရန်မှမှွေနောက်ထားတကဲ့သို့ပင်ကိုတောက်ပခြင်းကိုငေးမောသွေးဝေခြင်းသည်ဟုသောအနေအနှင့်များကဖုံးလွှမ်းထားတကဲ့သို့ရှိလေသည်မောင်စိန်ပန်း၏အမှုမှာဇနီးဖြစ်သူအားရက်ဆက်စွာလက်ပင်ကိုဖြစ်ညက်တတ်မှုဖြစ်၍မောင်စိန်ပန်းကိုယ်တိုင်ကလည်းမိမိပင်တတ်မိကြောင်းသို့သောတတ်သည့်အခိုက်အတန့်တွင်မိမိစိတ်သည်တစုံတစ်ခုတော့ကြောင်းကြောင်းကြောင်းတတိလက်လွတ်ဖြစ်သွားကတတ်မိပါကြောင်းဖြင့်ထုချေလေ၏မောင်စိန်ပန်း၏ရှိနေကလည်းသူ၏အမှုတွေမှာစိတ်မနှံ့သဖြင့်ပြုလုပ်ခြင်းဖြစ်သောကြောင့်အကျိုးကြောင့်ဆင်ရှင်နိုင်သည့်ညံကိမဲ့သည့်အချိန်ခါ၌ပြုလုပ်ခြင်းတို့မည်သည်ရာဆွေးပြင်းမှုမှကင်းလွတ်ပါကြောင်းဖြင့်ရှောက်လဲလေ၏ထို့ပြင်မောင်စိန်ပန်းအားဖမ်းဆီးပြီးနောက်အချုပ်၌ခိတ္တချုပ်ထားစဉ်မောင်စိန်ပန်းကိုယ်တိုင်သူ၏အဖြစ်အပျက်များကိုရေးသားပြီးလင်အမှုစစ်ဆေးသောပြည်ရာရှိမှတစဉ်တရားသူကြီးထံသို့တင်ပြခဲ့၏ထိုတင်ပြချက်မှာသူ၏ကိုယ်ရေးကိုယ်တာအထုပ်ပတ္တိတစ်ခုဖြစ်၍တရားသူကြီးကမယုံကြည်ကြောင်းအကယ်၍ယုံကြည်စေကမူပြစ်မှုမှကင်းလွတ်ခွင့်ကိုပေးနိုင်မည်မဟုတ်ကြောင်းထို့ပြင်တရားခံရှိနေရှောက်လဲချက်ရတရားခံမှာစိတ်မနှမ်းဟုဆိုခြင်းမှလည်းတရားခံ၏ရေးသားချက်ကပင်စိတ်ကောင်းကြောင်းထင်ရှားနေသည့်ဖြစ်တရားခံသည်တေးသူ၎င်း၏ဇနီးကိုတတ်ရ၌အမားမှန်ကိုဆင်ခြင်နိုင်သောအသိဉာဏ်မရှိဟုမဆိုနိုင်ကြောင်းတက်ဖြတ်ပုံမှာလဲတေသူ၏လေမျိုးတွင်လက်စဲချောင်းရာကြီးသည်အညိုမဲဆွဲ၍ကြံရိတ်ခက်သည့်ထိရက်ဆက်လှသည့်ဖြင့်တေခန်သည်တေစီလိုသောစိတ်များဖြင့်မသေးမချင်းသက်သည်မှာထင်ရှားချောင်းစသည့်ဖြင့်စီရင်ချက်တွင်နောက်ဆုံးရေးသားဖော်ပြပြီးနောက်ကျိုးမိတ်ပေးလိုက်ခြင်းဖြစ်လေသည်ကျိုးမိတ်ကြပြီးနောက်လှုပ်တော်တို့ယူခံဝင်လက်ရှိစဉ်ကျွန်ုပ်မှာထောင်မှထွက်ရန်တနင်္ဂနွေတပတ်တာကျွန်တော်တို့ဖြင့်ထို900တွင်တွင်မောင်စိန်ပန်းနှင့်နောက်ဆုံးတွေ့ဆုံစကားပြောခွင့်ရခဲ့လေသည်တနေ့တွင်မောင်စိန်ပန်းကကျွန်ုပ်အားနှုတ်ဆက်စကားပြောလို့ကြောင်းဖြင့်ထောင်သားတယောက်ဤပြောကြားချက်အရကျွန်ုပ်လည်းထောင်မှုကြီးထံအခွင့်တောင်းပြီးလင်မောင်စိန်ပန်းဤကြိုးတိုက်တို့သွားခဲ့၏မောင်စိန်ပန်းမှာတစုံတရာစိတ်မနှံ့ဟန်မရှိပဲကျွန်ုပ်အားကောင်းမွန်စွာနှုတ်ဆက်ကြိုဆိုပြီးနောက်တွေ့ရတာဝမ်းနာပါတယ်နောင်ကြီးရဲ့ဒါနဲ့နောင်ကြီးကကျွန်တော်တို့လိုအချုပ်သမားတွေအချင်းသမားတွေစီကဗဟုတုတတွေကိုစာနဲ့ပေနဲ့ရေးပြီးစုဆောင်းနေတယ်လို့တတင်းကြားရပါတယ်မဟုတ်လားခင်ဗျာဟုတ်ပါတယ်မောင်စင်ပန်ကျေးဇူးပါပဲခင်ဗျာကျွန်တော်ကမသေးခင်ကျွန်တော်ရဲ့ဇက်ချောင်းကလေးကိုနောင်ကြီးကိုပေးခဲ့ချင်လို့ပါအခုပြောမလို့လားရေးပြီးသားအသိရှိတယ်ခင်ဗျာနောက်တော့မှနောင်ကြီးဖတ်ကြည့်ပြီးတော့လဲထောင်ကနောင်ကြီးလွတ်သွားတဲ့အခါကျွန်တော်တို့ဆောင်ရွက်ပေးချင်တာကလေးတစ်ခုရှိနေတယ်ခင်ဗျာဒီလိုဒုက္ခပေးရတာကလည်းအာရုံနာပါတယ်။နှုတ်ပေမဲ့နောင်ကြီးကလွယ်ပြီးတခြားဘသူကမှမမြင်ဘူးခင်ဗျ။ကျွန်တော်ကသားမရှိမယားမရှိဆွေမရှိမျိုးမရှိတကောင်ကျွက်ပဲကိုနောင်ကြီးရဲ့။အိုးလောကလောကမယားဆိုတာရှိမကောင်းရှိမကောင်းဒီမပေါင်းလဲခက်ပေါင်းလဲခက်ဆိုပါကလားနောင်ကြီး။မောင်စိန်ပန်းဒီတတိုင်းပေါက်မှတမိုင်ခန့်မြဝဲတီနေရာသို့စောင့်မျှော်ကြည့်ရှုနေသည်လား။ငေးမောတွေ့ရကကြည့်ရှုလက်ရှိလေ၏။မောင်စိန်ပန်းဒီတွေ့ဝေကြည့်ရှုလက်ရှိရမှတတိရလာရင်ဖြင့်ဒီလိုကိုနောင်ကြီးရဲ့ကျွန်တော်မှုမှာတသက်ကံဖြစ်နေတင်ပြတဲ့ဘဲဥပုံစပွဲတင်မှန်လေးချက်ရှိတယ်ခင်ဗျာအခုဒီပစ္စည်းကရုံးတော်ပစ္စည်းထိန်းလက်ထဲမှာရှိတယ်လူတတ်မှုဖြစ်တာလဲဒီမှန်ကိုအကြောင်းပြပြီးဖြစ်ရလေတော့တသက်ကံတင်ရတာပါခင်ဗျာကျွန်တော်ရဲ့အထုပ်ပတ်တီကိုဖတ်ကြည့်တဲ့အခါနောင်ကြီးသိပါလိမ့်မယ်ဒီတော့နောင်ကြီးထောင်ကလွတ်သွားပြီးတဲ့နောက်ဒီမန်ကလေးကိုရုံးတော်ပစ္စည်းထိန်းကလေလံပြစ်တဲ့အခါရအောင်ဆွဲပြီးကျွန်တော်ကိုတည်တံပေးတဲ့တရားသူကြီးဦးထင်းနိုင်လက်ကိုမရောက်ရောက်အောင်ချက်ပေးစီချင်တယ်ခင်ဗျာမောင်စိန်ပန်းမှာသူ၏ရှင်နေထူးချေသည့်အတိုင်းအကယ်ပင်စိတ်မနှံ့သူတယောက်ဖြစ်လေသလားသို့သောသူ၏အပြုအမူအပြောဆိုများမှာတခါတရံအလိုဝေးလံသောအရက်သို့ငေးမောကြည့်ရှုနေတတ်ဒီမှာတပါစိတ်မနှံ့သောလက္ခဏာတော်၎င်းမိမိစိတ်ကိုမိမိမထိုင်တိမ့်နိုင်သည့်လက္ခဏာတော်၎င်းမရှိချေ။သို့နှင့်ကျွန်ုပ်က
毛生半夜木个，哥没嘛来边个，哥撇得的木手毛啦。好吧，来弄机。地满弯个里个，把皮路得的看皮是一片呢，天涯的来毛生半夜，就拿么来地保护。大家知道要偷拍的个，拍几台卡，地把里面路弄几个就能漂亮哦。知道木松看在那卡，地满个里个，小诺皮是天涯，力量对面摇里面个面。好的不。ပိုင်ရှင်မရှိတဲ့ပစ္စည်းတွေကိုထုံးစံတိုင်းရုံးကလေလံတင်တဲ့အခါကျွန်တော်အမှုကအဲ့ဒီမှန်ဝိုင်းကလေးကိုလေလံပွဲမှာမရရအောင်နောင်ကြီးကဝယ်ရမယ်ဝယ်ပြီးတနည်းနည်းနဲ့ဦးထွန်းနိုင်လက်ထဲရောက်အောင်ပို့စီချင်တယ်ခင်ဗျကျွန်တော်အစီရင်ခံတာရှင်းရမဟုတ်လားနောင်ကြီးရှင်းပါတယ်ဝယ်ဖို့ငွေကတော့ကျွန်တော်တာဝန်ပဲမောင်စိန်ပန်းဒီသူ့ဤခါတွင်ကျိုးလေးတစ်ချောင်းဖြင့်တန်း၍ခြိထားတော့လက်စွပ်တစ်ကွင်းကိုကျွန်တော်အားထုတ်ပေးပြီးနောက်စပွဲတင်မှန်ကလေးလေးလံဆွဲဖို့ကတော့ဒီလက်စုပ်ကိုရောင်းပြီးဆွဲဖို့ပါပဲနောင်ကြီးရဲ့လက်စုပ်ကလေးမှာလက်တဲခုန်ခန့်ရှိ၍အလွန်အရေးသေးကောင်းလာသောပရံများကိုကွင်းထားသည့်လက်စုပ်ကလေးဖြစ်၍ပရင်ပေါက်ထိုးဝင်လာသောနေရာတွင်ရဲရဲနီကတပြောင်ပြောင်တလက်လက်တောက်ပလက်ရှိနေ၏ရှမ်းပြည်ကရခဲ့တဲ့မိုးကုတ်ပရံများစစ်ပဲနောင်ကြီးရဲ့တခါကစိန်ပါဘူးကလားတယောက်က15,000ပေးဘူးတယ်ကျွန်တော်ကမရောင်းလိုက်ဘူးဒီလက်စုပ်ကိုနောင်ကြီးတဘောတိုင်းထုခွဲပြီးမှန်ကလေးကိုမရရအောင်ဝယ်ရတဲ့အခါဆက်ရှင်မင်းကြီးဦးထွန်းနိုင်လက်ထဲမရောက်ရအောင်တနည်းနည်းနဲ့ကြံဖန်ပြီးပေးပါတော့ခင်ဗျာနေပါဦးမောင်စိန်ပန်းရဲ့ဒီမှန်ကလေးကိုပေးတာကဘာရည်ရွယ်ချက်ရှိသလဲရည်ရွယ်ချက်ရလို့လည်းမရှိပါဘူးခင်ဗျာနှုတ်ပေမဲ့ဒီမှန်ကလေးသာသူ့အိမ်ရောက်သွားရင်ကျွန်တော်အစ်စ်ခံချက်ကိုသူယုံကြည်ပြီးကျွန်တော်ကိုကြိုးမင့်ပေးမိတာမှားပြီလို့နောင်တရကောင်ရပါလိမ့်မယ်အဲ့ဒါရည်ရွယ်ချက်ပဲဆိုပါတော့မောင်စိန်ပန်းဒီကျွန်တော်ကစကားပြောလဲရှိရမှတန်တိုင်ပေါက်မှအလွန်ဝေးလံသောရက်တွင်တစုံတရာကိုကြည့်နေသည့်လားငေးမောတွေ့ဝေကကြည့်ရှုလဲရှိပြန်လေ၏သူ၏ရည်ရွယ်ချက်ကိုမသိရဒီမှာတပါသူ၏စကားများမှာတစုံတရာစိတ်ဖောက်ပြန်သည့်လက္ခဏာမပါချေထို့နောက်မောင်စိန်ပန်းဒီတည်ငြိမ်အေးဆေးသောမူရာဖြင့်ဆက်လက်၍ဩတခုတော့ရှိတယ်နောင်ကြီးရေဒီမှန်ကလေးသူ့လက်ထက်ရောက်သွားပြီးတဲ့နောက်မှကျွန်တော်ရေးထားတဲ့စာရွက်တွေကိုနောင်ကြီးကြည့်ရမယ်နော်ဒီဟာတခုတော့နောင်ကြီးဂရိပေးပါခင်ဗျာကောင်းပါပြီဗျာဂရိပေးပါတယ်တထက်မောင်စိန်ပန်းစာရွက်တွေကောဘယ်မှာလဲထောင်မှုကလေးဥပဒေလက်ထဲမှာချိန်ပိတ်ပြီးအထားတယ်နောင်ကြီးရဲ့နောင်ကြီးလက်ကိုပေးလိုက်ဖို့သူ့ကိုပြောပြီးပါပြီဒါဖြစ်ကျုပ်တောင်းယူပါမယ်ကဲတခါဖြစ်စေရေးရပါပြီကျေးဇူးတင်လိုက်တာနောင်ကြီးရဲ့ကျွန်တော်စိတ်ထဲမှာဖြစ်ကျိုးစင်မတက်ခင်အလုံးကြီးသလုံးကြရတာနဲ့အတူတူပဲကျွန်ုပ်လည်းတခဏမျှမောင်စိန်ပန်းနဲ့ထွေရလေးပါစကားများကိုပြောဆိုလဲရှိရာမောင်စိန်ပန်းဒီအထက်ပါကြောင်းများကိုအထက်ထက်မှာကြားပြီးနောက်ကျွန်ုပ်မှာအချိန်စိတ်တည်နဲ့ထွက်ခဲ့ရလေ၏ထောင်မှကျွန်ုပ်ထွက်ခဲ့ပြီးနောက်တလားခမျှကြာတွင်မောင်စိန်ပန်းအားကြိုးပေးလိုက်ပြီးဟူသောသတင်းကိုကြားရ၏ကျွန်ုပ်ဒီထောင်မှထွက်ခဲ့၍တင်မောစိတ်နီးရှိထမင်းဆိုင်လေးဒီဇိုင်း၌တဲခိုကစားတော့နေထိုင်လဲရှိစဉ်မောင်စိန်ပန်းဟာဂရိထားလိုက်မိသည့်တိုင်ဆောင်ရွက်ရန်ပြင်ဆင်ရတော့၏မောင်စိန်ပန်းသည်တေခါနီးဆက်ဆက်တွင်သူပိုင်ဆိုင်ခဲ့သောစပွဲတင်မှန်ဝိုင်းကလေးကိုရုံးတော်ဗီလစ်ထံမှကျွန်တော်ကမရရအောင်ဝယ်ယူပြီးလင်သူအားတည်တံအမိန့်ချမှတ်လိုက်သူဆက်ရှင်တရားသူကြီးဦးထွန်းနိုင်လက်သို့မရောက်ရအောင်ထိုပစ္စည်းကိုပေးပို့စေလို၏ထိုပစ္စည်းမှာမိခဲ့သောပစ္စည်းဖြစ်လေသည်မိသည့်တကောအာနိသင်ရှိလေသည်မိသည့်ရွယ်ချက်ရှိလေသည်ထိုပစ္စည်းကိုလေလံဆွဲဝယ်ယူရန်အတွက်သူ၏လက်စုပ်ကိုထုခွဲရောင်းချရန်ကျွန်ုပ်အားပေးရခဲ့၏။ဤအကြောင်းအရာများကိုပေါင်းစပ်ကြည့်လိုက်တော့ကအတော်ပင်ထူးဆန်းလာ၏။သို့သောမိတို့ပင်ဖြစ်စေကျွန်ုပ်မှ၎င်းအားဂရိပေးလိုက်မိပြီဖြစ်၍အစမှအဆုံးတိုင်းဆောင်ရွက်ရပေတော့မည်။မောင်စိန်ပန်းဟာကျူးပေးပြီးသည့်နောက်ရက်သက်သက်သုံးဘက်ခန့်မြကြာတော့ကကျွန်ုပ်လည်းဘီလိရုံးသို့သွားရောက်ဆုံဆန်းရာတွင်လာမည့်စနေနေ့နနက်10:00၌ပိုင်ရှင်မရှိသောတိုလီမိုလီပစ္စည်းအချုပ်ကိုလေးလံတဲ့ရောင်းချမိအကြောင်းကြားသိရ၏တိုနဲ့ကျွန်တော်လည်းမိတ်ဆွေတယောက်၏အကူအညီဖြင့်မောင်စိန်ပန်း၏ပရမညာလက်စွပ်ကိုကြောက်ကုန်တက်ကြီးတူထံသွားရောက်ရောင်းချရာငွေ8,000ရရှိခဲ့၏စနေနေ့တို့ရောက်တော့ကကျွန်တော်ဒီငွေ8,000ကိုပိုက်ပြီးလင်ဘီလက်ရုံးတို့9:00အချိန်ကပင်ရောက်ရှိလေ၏လေလံသိမိပစ္စည်းများကိုရုံးဝင်တွင်ရှေ့ဥပစာတွင်အချုပ်ကိုစပွဲပေါ်၌၎င်းအချို့ကိုမြက်ခင်းပေါ်၌ချလက်၎င်းလေလံပြည့်ရန်စီစဉ်လက်ရှိတီကိုတွေ့ရလေ၏ပစ္စည်းများမှာအိုးခွက်များက
จายมะมีเอ็มยะติตาจีเงมะดาမျိုးမျိုးมะตะกันข้อหยอกมะกละไทมะสะตะภิอะမျိုးမျိုးปะวินบีลิสะเยลุดุดิน่องซงไนบองผุกุทาติเบื้อบုံซะเว้ติมั่นตะเฉ็ดโกทุ่ลาหวยจนุนี้ชิซะเว้ตะลงบ่อတွင်ตินทาไลထိုမှန်တစ်ချက်တည်းသာလေလံပစ္စည်းများထဲတွင်ပါဝင်သည့်ဖြင့်ပုံတတံမှာလည်းမောင်စိန်ပန်းပြောသည့်နှင့်ကန့်ညီသည့်ဖြင့်၎င်းမှာကျွန်ုပ်လေလံဆွဲဝယ်ယူရမည့်ပစ္စည်းဖြစ်ကြောင်းသိရတော်၏ထိုဘဲဥပုံစပွဲတင်မှန်ကလေးကိုကျွန်ုပ်လည်းနီးနီးကပ်ကပ်ကြည့်ရှုလက်ရှိရာမှန်မှာဘီလက်ထွက်ကောင်းဆုံးကြောက်တားမှန်မျိုးဖြစ်၍အမြင့်မှာလက်မ20ခန့်ရှိပြီလင်အနံအားဖြင့်အကျယ်ဆုံးနေရာတွင်12လက်မ73လက်မခန့်ရှိ၏ကိုရွေထားတော့ပေါမှာနှောသားကဲ့သို့ဖြူဖွေးချုံးမွေသောအသားတစ်မျိုးဖြစ်၍အယောင်တင်းရထားဒီမှာလဲစင်ဆွေရောင်ထားလဲရှိ၏အောက်ခံခုံကလေးနှင့်နှစ်ဘေးတစ်ဖက်တစ်ချက်ရှိတိုင်ကလေးနှစ်ခုလည်းတွင်ရှေတိုးနောက်ငင်ပြုတ်လုံနိုင်ရန်ဝက်ဦးတတ်ထား၏ပေါင်တွင်အပေါ်နှင့်အောက်၌၎င်းဘေးတစ်ဖက်တစ်ချက်၌၎င်းယူရီယာပန်းခတ်များကိုလှပစွာထုလုပ်ထားရာပထမ၌နိုင်ငံချားမှလာတော့ပေါင်တစ်ခုခုထင်မိတော်လဲအနီးကပ်၍အကဲခတ်ကြည့်ရှုတော့ခါမြန်မာဗပုဆရာတူဤပြောင်မြောက်တော့လက်ရတစ်ခုဖြစ်ကြောင်းကျွန်ုပ်ပြောနိုင်၏တို့ဖြစ်၍မှန်မှဘီလက်ထွက်ပစ္စည်းဖြစ်တော်လဲတက်ဆင်ထားတော့ပေါင်မှာမြန်မာလက်ရဖြစ်ကြောင်းသိရလေသည်ပစ္စည်းမှာလူကုန်ထံများအိမ်တွင်ထားတတ်သောမင်းကြိုက်ဆိုးကြိုက်ပစ္စည်းဖြစ်၍ခမန်းချေအားဖြင့်450ထိုက်တန်သည်ဟုကျွန်ုပ်ခန့်မှန်းမိ၏အခြားပစ္စည်းအချို့တစ်ပတ်ကိုရောင်းချပြီးနောက်စပွဲတင်မှန်ကလေးကိုစတင်ဖြစ်တော်၏ပထမဦးစွာတန်ဖိုး50မှစ၍လေလံပစ်ရာနောက်ဆုံးကျွန်ုပ်ကအဖိုးငွေ80နှင့်ဝယ်လိုက်လေသည်ထို့နောက်ကျွန်ုပ်လည်းဘီလစ်စေးကြီးအားငွေပေးချေပြီးတော့မှန်ကိုဂုံနီစတစ်ခုဖြင့်ထောက်၍မြင်းလဲတစ်စီးဖြင့်ကျွန်ုပ်နေထိုင်သောအိမ်ခန်းတို့ယူခဲ့၏အိမ်တို့ရောက်၍အထုပ်ကိုဖြည့်ပြီးတော့ကျွန်ုပ်လည်းမှန်ကလေးကိုအဝတ်တစ်ခုဖြင့်ကောင်းစွာပုတ်တိုက်ပြီးနောက်အခန်းတောင်းရှိစပွဲလေးတစ်လုံးပေါ်၌တင်ထားလိုက်လေ၏မှန်ကလေးမှာအတော်ပင်လှပ၍လူကုန်ထံများအိမ်တွင်အလှပပြင်ဆင်ထားပါကအကယ်ပင်လှပသောပစ္စည်းလေးတစ်ခုပင်ဖြစ်လေသည်ကျွန်ုပ်လည်းမောင်စိန်ပန်းကိုအမှန်ရလေမှန်ကလေးဟာသူ၏အမှုတွင်မိခဲ့သို့ပါဝင်၍အဘယ်သူသောရည်ရွယ်ချက်ဖြင့်ဆက်ရှင်တရားသူကြီးဦးထွန်းနိုင်၏လက်သို့ရောက်အောင်ပေးရမည်ဟုမှားထားခဲ့လေသည်ဟုစဉ်းစားမိ၏ထို့အခါကျွန်ုပ်လည်းသူပေးခဲ့သောစာရွက်ထုတ်လေးကိုတွား၍သတိရပြီလေသူရေးထားခဲ့သည့်အထုပ်ပတ်တီထဲတွင်အနည်းဆုံးအရင်ငွေများပါရမည်ဟုယူဆမိ၏တို့နဲ့ကျွန်တော်လည်းအဝတ်စားထည့်တော်တစ်တာတဲ့တွင်တယိုတတိသိမ်းထားသည့်သူ၏စာရွက်ထုတ်လေးကိုကန်၍ကြည့်မိ။တို့တော့အော်တခုတော့ရှိတယ်နောင်ကြီးရေဒီမှန်ကလေးသူ့လက်ထဲရောက်သွားတဲ့ခါကျမှကျွန်တော်ရေးထားတဲ့စာရွက်တွေကိုနောင်ကြီးကြည့်ရမယ်နော်။ဒီဟာတခုတော့ဂတိပေးပါနောင်ကြီးရေ။ဟုနောက်စီမှမောင်စိန်ပိုင်းရဲ့အတန်ဖြစ်ယခုပင်ပြောနေပြီတကယ်သို့ကျွန်တော်နားထဲတွင်ကြားရောင်လည်းရှိနေရကကျွန်ုပ်မှာထိုเจ้าကိုစဉ်းစားရင်စက်တိန်မွှင်းချင်းထလာပြီလေစာရွက်ထုတ်လေးကိုတက်တာထဲတို့ပြန်၍ထည့်ထားလိုက်ရ၏နောက်တနင်္ဂနွေ၌ကျွန်ုပ်ဒီအောက်ထပ်ထမင်းဆိုင်လေးတွင်ထမင်းစားပြီးနောက်ကျွန်ုပ်အိတ်တော်ခန်းတို့တက်လာခဲ့ပြီလေပလက်ကလထန်တလုံးပေါ်၌ထိုင်ကကျွန်ုပ်၏ရှေးဟောင်းနောက်ဖြစ်များကိုစဉ်းစားရမှဆက်၍မောင်စိန်ပန်းเจ้าကိုတတိယမိ၏အချိန်မှာပူဟိုက်တော့တပေါင်းလာဖြစ်သည်ဖြစ်လှဆန်း73ရက်လှမင်းဒီထိန်ထိန်သာလက်ရှိသည်ဖြစ်ရာအေးမြတော့လှရောက်များသည်ပရင်ပေါက်စီမှတိုးဝင်ကမောင်စိန်ပိုင်းမှန်ဝိုင်းကလေးပေါ်တို့တပိုင်းတစကြရောက်လက်ရှိကျွန်ုပ်ဒီမောင်စိန်ပိုင်းအကြောင်းကိုစဉ်းစားလက်ရှိရာမှမှန်ဝိုင်းကလေးစီတို့လှည့်၍ကြည့်လိုက်ရာမှန်ပေါ်တွင်မြူခိုးများရှက်တန်းတကဲ့သို့ပုံမှန်မှန်ရှိနေသည်ကိုမြင်ရသည်ဖြစ်ညနေခင်းကပင်အဝတ်ကောင်းတစ်ခုဖြင့်ကျွန်ုပ်ကိုယ်တိုင်ပုတ်တိုက်ထားသည်ကိုတတိယမိ၏။တိုးနေကျွန်ုပ်လည်းမှန်ကလေးနီးတို့သွားရောက်ကာအန်ဆွဲတစ်ခုတွင်မှအဝတ်ဖြူတစ်ခုဖြင့်မှန်ဤမျက်နှာပြင်ကိုပုတ်တိုက်ပြီးလင်ပလက်ကလထိုင်ပေါ်တွင်ပြန်၍ထိုင်ပြန်၏။တခဏမျှကြလက်သောမှန်ကလေးသည်ယခုပင်ကျွန်ုပ်ပုတ်တိုက်ထားသည်ဖြင့်ကြည်လင်လျက်ရှိရာမှတဖန်မှုံမိုင်းမိုင်းဖြစ်၍လာသည်ကိုထူးဆန်းစွာတွေ့မြင်ရပြန်၏။တို့တော့ကျွန်ုပ်ကမှန်ကလေးရှိရတော့မသွားတော့ပဲဆဲလေးတလေးကိုမင်းကြီး၍တောက်ပြီးနောက်ထိုပက်လက်ကလက်ထိုင်ပေါ်၌ပင်အိပ်ပျော်၍သွားလေ၏ကျွန်ုပ်၏ဒုတိယဆောင်ရွက်ရမည့်ကိစ္စမှာမှန်ကလေးကိုဆက်ရှင်မင်းကြီးဦးထွန်းနိုင်လက်ထဲသို့မရောက်ရောက်အောင်ပို့ဆောင်ရမည်ဖြစ်၏ဤကိစ္စကမလွယ်ကူလှချေလွယ်မရောက်နှင့်ခတ်တော့ကိစ္စဖြစ်၏အဘဲကြောင့်ဆိုတော့ဆက်ရှင်မင်းကြီးဦးထွန်းနိုင်ကိုလည်းကျွန်ုပ်မသိချေ
都偏远，特别是一个阿甘远，只能讲拉上偏北些干部，没得到多少人拉上过，第二都几多的，每个都拉看不明呢。毛生班啊，隔离本来先看看，只能的疫苗老，奶奶奶奶没身上没看见，老少呢只能的，你来那苦果身上没。把他妈你来嘛，只能果然多里莫里，共好命养差多少那片，在新民居印度多要养差没便宜。都这样你来嘛，都那不来那把电刀，都掉成千个比人，乌托南阿拉上比谁也没便宜。阿他把江面过身上比闹，只能来不愿来过没听到，都这样你来过，闹上越起来多意。都那只能的在新民居乌托南伊，印度文创多了对面那的瓜，印度印度面江古巴，地势也比罗亚容易。在新民居乌托南伊这里，没个嘛，阿在临时看到是电源。有人阿罗努比比林，明白这边，搞白这边，阿罗阿丹，明阿桑，嘎丹巴里，迪巴里多边，阿罗瓦纳通阿，阿彪巴在度调皮。乌托奈马姆，阿罗尤大月，米都古木苏，看慢慢看得丹，你听得度皮里的。阿他把照面哥，见到的对班纳苏皮度，古丁苏苏度他妈，加提亚里的。古丁苏嘛，乌托奈嘎古嘞，毛亚度皮月。但你的那只路的，阿卡高困高古，超苗你都掉皮地带，加上烟，阿你是掉好在的苦度，拉高阿口罩鼻梁，阿一片老家为表家，没配给你。都那都阿，那见到见面，亲切对手阿，只路个婆婆弟弟带最多卡，固定说你只路嘛，阿多边转路边撇开你的。但你到等那个人呢，你来来，固定说的阿来困亚的撇，只路你到看那个要死来呀。这个比亚那不能马踏比脸，但有叫什么别跟我见面呢？爱为漂亮。除了看阿坤阿大嫂前头小老比偏远，这个固定说啊。哦，大太固定说，就这个表情那些的呀，看明朝三月兵来把里面。把面来下耶，下给啥些人？这个阿大奶来比三月来把里。就这看个门的里嘛，刘大木皮布的固定说耶，阿木家罗阿木门呗。那位妹，她对我们老大呢，说不来的。哎，你说不来的，这丫头子哈，她差点没哭。阿哥，看伢子啊，乌托奶妹。这老些家伙，慢慢的不让我们老包看伢，都是他们慢慢的听言，慢慢的老大子背看伢。那大不告诉大家嘞，不让我们来看那老没哭。这卡卡，这有这些条卡，我牙疼拉皮他，哎呀，毛差路，阿东里头给爷爷多铺的，这老阿身体个看伢，哎，那叫可大不？谁家把表情露脸？就表情那个那么好保护呀？那背部嘞，就嘛没事保护。都以前啊，就过路边摊啊，就是他妈的孬孬，都过接触的米。啊，新民警过到，俺都苦苦不要欧美路，欧美的，啊苦看伢那没水皮多嘛，啊他喵多嘛呗。把那上面表情露脸下耶，啊普通没等他保护，好是背部嘛等他嘞，忙里吧呗。是为了忙里么好啦？好吧嘞哩，就连面试天嘛，拉拉西的呢，力量不得苦个，睡了开了喂。不老毕业么嘞些耶？都是俺这毕业的。固定说的，是为些路他做毕业，忙来个干来继续来系列。毕业老天嘞些啊？没表达保护呀，拉拉呢未开了喂。阿木路毕业那嘛，提到结束的的路，伊么单下来些耶？就个结束没得的路，就唔好把握固定说耶。就宝妈阿木石头啊，阿多文娘娘达达呢，细细开大队，就得得美美内部。曼德里马龙啊，固定说没有的乌马的。好个，就拿药单么加的吧哦，等你老师把的嘞。大太，下那美国漂浮落地的啦。路没让我们听毛病，漂浮来美美面好把握。路单木的木个，路抓的点看的要素因，都老把味。谁阿拉上到的包家马尾生意，明老个伊们的喇叭在的。盆那树嘞，门里个嘛麻子嘞，梯树嘞不得应该麻油嘞，等那卡头嘛，当天几个等那卡嘛麻痹嘞呢。头脑之脑嘞，毛电树啊，累了啥皮，十月累了是哩呀。毛电树嘛，比阿姨的高长了高，之脑啊，前面认识的皮的长，之脑老将表叔都石头高用起来是哩。都呢，头呢伢奶奶。这种嘞是为了门里个过年哎，对的冷片，大家说头部味道，面来片，毛嫩手边端，背来来。
Now the next day night, Mountain Zodi, Chino Tan Yala Yue, Chino Pilato Mangligo, Mangine Mingro Duga, Alone Ben Chanet the Jow, A Tutipi, Mingro Ma, Mangligo Alone Hit the Billy, A Country, Amyat the No Tajow, Mangi Gamu, Two Mangligo, Amut Kudre, Taddi Cantemiado, Pisit Kunipi, Two Mammy D. Hubiobia Jow, Todo, Me Do Bimpisi, Manglima Mangine Mingi Rodo, Amyat the No Tajango Kaya Billy. Jakuka, Menji Utonai Nay, A country shine BP, Genoma, Gina Leshile. Tona Genole, Mountain Sua Bia de Lompe, Taman Nete Bido, Tuzgala Sapia Ao, A Charge Mosia Zagamago, Piozo Chimpe, A Chango Golonze. Now yet Tata de Bacan, A Janai, Genole Manledo, Keta Dwami Jampe, Mountain Sua Malinda Piozo Bile, A Son Sabo Demo Sido, Neither Nenai, Pimudo, Jopia Son Sinkele. ပြည်မျိုးတို့ရောက်တော့ခါရခင်ကကျွန်တော်နေခဲ့ဘူးတော့ဖယားကြီးဇေဒီနေရှိကုန်းချံတွင်တာယာအီချမ်းစွာနေထိုင်လက်ရှိခဲ့လေ။ဤတို့နေထိုင်လက်ရှိစဉ်ကျွန်တော်ဒီမောင်စိန်ပိုင်းအကြောင်းကိုလုံးဝသတိမရပဲရှိနေရ။တနေ့၌ကျွန်တော်နေတော့ချန်နစ်ကလည်းရှိတော့အခြားကုန်းချံမှမိမတယောက်ဒီမင်္ဂလာဆောင်တစ်ခုအတွက်စပွဲတွင်မှန်ပေဥပုံတစ်ချက်ကိုကောင်းပေါ်တွင်ရက်လာတည်နှင့်ကျွန်တော်လည်းဆက်ရှင်မင်
ကျွန်တော်လက်တူပေးခဲ့သောမောင်စိန်ပိုင်းဆာရွက်များကိုလကောင်းချက်ချင်းပြည့်၍တတိယမိ။တို့နှင့်ကျွန်တော်တို့ထိုညနေ့ကျွန်တော်တို့တာထဲတွင်အဝယ်အစားများအောက်ဆုံး၌တရုတ်တတိသိမ်းဆဲထားခဲ့သောမောင်စိန်ပိုင်းဆာရွက်ထုတ်လေးကိုထုတ်ယူဖတ်ရှိလေသည်။အောက်ပါကျောင်းရများမှာမောင်စိန်ပိုင်းလက်မှတ်ဖြင့်ရေးသားခဲ့သောစာများဖြစ်ပါကြောင်း လုံခဲ့သောစနေနေ့ခန့်ကကျွန်တော်ဒီမြန်မာဇက်ပွဲတစ်ခုနဲ့တူအထက်မြို့ခြေရွာသို့လိုက်ပါသွား၍ရှမ်းပြည်နယ်မြောက်ပိုင်းရှိမြို့တစ်မြို့၌ကပြလက်ရှိစဉ်အင်းလေးခေါ်ရွှမ်းရကလေးတရွာမှာကျွန်တော်တို့ဇက်ပွဲကိုကြီးစုရန်လာသောမှန်နန်းညိုးဆိုသူမိမ့်မဲ့ပြုတ်တယောက်နှင့်အတော်အတန်ကျွမ်းတဝင်ဖြစ်ခဲ့လေသည်။မှန်နန်းညိုမှာရှမ်းလူမျိုးအစ်ဖြစ်၍ဖားခင်မရှိဘဲမိခင်ကြီးနှင့်တူထ
swa ata mwija ya yin. Adi ajwan pipi nao seye khan cha lato, jano di man nanyo dwe la ba to uwe saagli miya paong da nyan na chene ye mwi miya go uwe yu bile, in li yuwa do lai dwa ka man nanyo a la saong bile yin. Tone dasa dasa kemi yini la ya ma tane dwe jano ka man nanyo a che chai zga pyo cha li ya. Man nanyo di jano a toyo a da pite pye chao yon ba jao ne nyan bebi nao. Jano ka ati dija lata ka yu mi cha paong ten pa mi chao atan tan tao ma li ya. Nao song dwe jano lo do lai yo sha li yin. Tone jano di sa te ma toa ke bi li man nanyo ne tete se paong ten ni tanke ya. Man nanyo mi ke ngamu a shi go miyo dwe lia jano ro paong ten ni tanke ngu tapo ma du che. Ito pye ya paong na se kem ya ni tai mi do ka. Jano dwe pa tam ya pye si miya gong khan li do yin. Shit miya wu sa miya gu yao cha paong ten ya ro yin. Jano di shi nao ma sen za gamma miin lamma miin a che ye jen dwe miyo ba le shi do yin. Jano lai ba la ke to za di man le miyo to piyan yue sen doa ro ka. Sa se ya di jano yi a chao ngu jano mi ba miya a piyo cha li yin. Jano ma nago wa ta na liyao sa te dwe za to yi zia. Da chin ye sa pye pye lai ba la ke to le mi ba miya ma sin ye du miya ma ho be a cha lu miya ni du sa nai tao nai du miya pye cha yin. Jano yi a chao ngu cha ro ka yu jo miya pye le jano yi pa gen ji di cha chin lo be jano ni do yuak le do a po diao ne du yao shi la li yin. To nao, jano a miu miu piang miya piyo su ka na cha le tu di jano roi chi chin gu kwe yin la yao chi ma ho jao. Wa ta na liao jano lo ke ro lo gu le son pye yam lo jao. To do, mandale do piang bi le se dan sa mui we gu ao di ti jo sa ten cha bi nao man nan yu a la yao tao su bi mi piyo jao. Meng le diao a ike ro te te se yu chi ma lu ji lu gao ta ta mi ma bi ta ri piyo. Pasu dan ni bi sa do li miya ma ta li miya ya miya jang piyo piang piya piyo su li. Jano se ta ao di ne te piyo ne man nan yu a la yao tao yang bi ba mi hu pa kin ji ta ma gati ya ro ka jano le nao su da bo du ni la ya ro yi. Tu do man nan yu ka do lagao tu yi mi khen ji ka do lagao ta song de ya yong ji chi mi shi chi.
闹松顿阿彪刚拉到这一旁边基地拉扯当然请给三百票民满南京的大米东水杀到严肃家为东亚国北开的意都骗闹松顿这种满南京阿马家米拉要当初把米招帕根基马来这种都清清过米的年龄呀亏没多么好的骗这种家松银也没睡觉阿丹丹阿贝斯卡表家比帕根基内都来开压力米也差不多这种一帕根基家别人来黑毛生呗没要跟我老人家家的得么刚把个拉回把来陪陪把皮路的一地月地各位妈就掉出把个拉回拉嘎子在门拿路路表家的把陪陪不好把不我这天家的个皮得没老在路上都比伢的得没他的黑毛不好的陪陪好人家的地马不大没有个地步可打个拉回大来好把的陪陪那位妹都是大米干的悠悠吧陪陪这老婆妈阿龙看下家吧的看那时候的谁个苗人家呢这样看上上的苗人谁的乌龟这个路由路高的吧陪陪陪陪天马的陪陪里面那男人家说的嘛敲上拉松皮里头都给我拨的班的路阿娘就是的乌陪陪里头这老人们包养好陪陪给我当家嘛不就敲的我的陪陪问看吧的那位妹没妈说的就拉在的包票是那么不大耶。头脑这脑一拍给你的这脑啊收码子干面骨塞了表家来洗的呀。这脑嘞是包那些看他包那些看到这脑一阵里慢慢就照顾他一边一边懒懒身杀来洗的嘞。这脑干面是每月年来压到嘞慢慢就一米给你妈收码掉票照呢刷台的路表面的骨这脑地把一。都多慢慢有麻木但现在都给掉片章就能告诉游击里的。帕肯基西森卡比亚米森兰嘎都没有的朋友都一。慢慢的都要的那边呢就能啊教你塞了么插到位啊要为呢啊多吃面骨添加呗一。哎嘛托困回来啊什么就呗都拉看家了都不会在都一的米那所有速度给掉呢西塞都一。那边看家对水苗的书呢哎你把这路基谁要看过陪家家就能按摩所以呢这卡的拉差来多一。明了的人我呢的人三年对这样一。一路片就能嘛那男女呢的那的叫围挂开比呢那所以啊啊确实比某些感冒那压掉那片切肯与拉着一。一你压片就能一切是拉嘛比手开压力的。那所以嘛这种啊切家越没后背米把面的包都背杀的撇打有压成便宜。一切过困也有个那所以的啊帮的面的来白钱不然的边都抓钱啊边边配个杀钱都够不漏到一。这卡的也那所以的这种啊不会进迷糊啊将不下个那那没人嘛边偏拉到一。一多片掉那掉那家可能是干面比嘞这种一硬朝一嘛啊什么比起开来的。人家都啊什么别心里到钱来不愿什么别骗死人啊讲得苦不报了便宜。等你到了那天来就拿的一些爱看来谈家就拿一些好脑片面骨身上是过来时间。一些都年来来的是有的也塞来月有的要的过年一年头他都啊头头过谈家一尊都为哪里的。就拿来爱的啊你要谈看别的啊。爱得的不口马透过差别脑可了产的龙宝庄谈来里的。别人来想的马也能。好给马爸的哦可别看你吧哦。想的就能够慢慢迷到我这呢就能忙我那里是压力那么难用的乐车动啊。哦好吧耶这地面没高来的我问那耶。谁家来没高这地来没高哦爸妈没高了吧我可别。谁压力了都卡呗。阿库地嘛是阿里亚皮那边阿都都你的啦。马后吧我看呀就那皮那块皮地嘛就那没嘛那都你的看呀。好给就那都要撒拍看啊得人撒的嘛对嘛是阿里拉车来的地亚了吧。阿库是阿里个表阿玛嘎都马高子的没看呀。阿里这个撒皮马男牛来马马啦阿库收纳收牛得你嘛是阿里叫马表白你的你们是吧哦收米后撒把油干那里。有个人都把一路的没好保护下来那么我都下来过乱片乱拿家比第一下的宝贝骗嘛骗也不得无问那些啊对那些高来里个面
အခုမှတော့အတဲနာမနေတော့ဆရာလေးရေဘယ်သူမပြုတ်မမိမှုဆိုတာဒါပေါ့ဗျာဒီဟာကတော့ဖဖေးတဘောတိုင်းလောက်ရတာပါဦးဝဏရေကျွန်တော်ဟာအခုတတိမန်းနှညုတ်ကိုစိတ်ထဲကမပြတ်ပါဘူးသူကလည်းမပြတ်ပါဘူးဆရာလေးရေဒါကြောင့်လည်းဒီမှန်လေးကိုဆရာလေးလက်ထဲရအောင်ပို့ပေးပါသူ့ကိုလွှမ်းရင်ဒီမှန်လေးကိုပဲကြည့်ပြီးအလွမ်းဖြေပါလို့တေခါနီးမှတဖွားဖွားပြောလို့ကျွန်တော်လာဖို့ရတာပါဒီမင်္ဂလီဟာကျွန်တော်သူနဲ့တိတ်တိတ်ပုံညာခါစားကကျွန်တော်ကသူ့ကိုခန်းဝင်ပစ္စည်းအဖြစ်နဲ့လက်ဖွဲ့တဲ့မင်္ဂလီပေါ့ခင်ဗျာကျွန်တော်ကောင်းကောင်းမှတ်မိပါတယ်ဒါကြောင့်လည်းသူကပြန်ပြီးဆရာလေးကိုလက်ဖွဲ့လိုက်တာထင်ပါရဲ့ကျွန်တော်ဒီမင်္ဂလီကိုကြည့်ပြီးဘယ်လိုလွမ်းဖြစ်နိုင်ပါ့မလဲဦးဝဏရေမင်္ဂလီကိုကြည့်လေသူ့ကိုတတိယလည်းမဖြစ်ပေဘူးလားဒီမင်္ဂလီကိုနှိမ့်တိုင်းတာကြည့်ပါသူနဲ့တွေ့ရပါလိမ့်မယ်တို့တောင်ဒီခါနေ့မှကျွန်တော်ကိုအထက်ထက်မှာရှာတယ်ဆရာလေးရဲ့အိုးမနှညမနှညတေခါနီဆဲဆဲတာကိုကျွန်တော်ကိုဆွေလန်သွားရှာတာပဲနော်ပြီးတော့သူကကျမဟာလူသားတည်တယ်ဝိညာဉ်ကဘတော်မှမသိဘူးတဲ့ကိုစိန်ပန်းကိုကျမဝိညာဉ်ကဒီမန်လေးတဲကနေပြီးစောင့်နေမှာပဲတဲ့ဒါကြောင့်ဦးလေးဝနဒီမန်လေးကိုသူ့လက်ထဲမရောက်ရအောင်စောင့်ကြည့်ပေးပါလို့ပြောတော့ကျုပ်လည်းပို့ပေးပါမယ်ဆိုတဲ့အကြောင်းအာမဝန်တာခံလိုက်ရတယ်ဒါကြောင့်ကျုပ်လည်းခမားစီရောက်အောင်မေးစံလိုက်လာခဲ့တာပါပဲထိုနောက်ဦးဝဏလည်းဂုံနီထုတ်ကိုဖြေ၍ဘဲဥပုံမှန်ဝိုင်းကလေးကိုကျွန်တော်လက်တို့ပေးရပြီးလင်သူဤတဲအိမ်တို့ပြန်သွားလေ၏အိမ်တို့မဆောရင်ပြန်ရောက်လာတော့ခါလေလံပွဲတစ်ခုမှသူ့အတွက်ကျွန်တော်ဆွဲဝေလာကြောင်းဖြင့်လှဲ့ပတ်ပြောဆိုရလေ၏မဆောရင်ဒီမှန်ကလေးကိုအလွန်တဘောကြတိလက္ခဏာဖြင့်အိမ်ရှိအခန်းကျွန်တော်၏အလုပ်စပွဲနှင့်မနီးမဝဲရှိ၄တောင်စပွဲလေးပေါ်တွင်တင်ထားလိုက်လေ၏မှန်ကလေးကိုရရှိပြီးနောက်တပတ်ခန့်ကြာတော့ခါတနေ့သောစနေနေ့ည၌ကျွန်တော်ဒီအင်းရှိအခန်းရှိပလက်ကလထန်တလုံးပေါ်တွင်ထိုင်ကဝိတုစာအုပ်ကိုဖတ်လက်ရှိရမှစာထဲတွင်စိတ်ဝင်စားသည့်နှင့်အချိန်အတော်ကြာ၍သွားလေ၏မှတ်စောရင်မှာထိုညကအင်းနှင်းချင်းမိမတယောက်နှင့်ပွဲကြည့်ရသွားသည့်ဖြင့်အိမ်၌ကျွန်တော်တယောက်ထဲသာရှိနေလေသည်တိုင်ကက်နိုင်မှဆက်တနိုင်ထိုးသံကြသောအခါမှကျွန်တော်ဒီစာအုပ်ကိုချထားလိုက်ပြီးလင်ကိုလက်များဆက်တန်ကတန်းဝေလိုက်၏ထိုနေ့မှာလှဆန်းဆန်းနှစ်ရက်နေဖြစ်သည့်ဖြင့်မြူတိန်ကင်းစင်သောလမင်းသည်အိမ်ရှိမှန်ပရင်ပေါက်မှထိုးဖောက်ကကြည်လင်အေးမြသောလရောင်များသည်အိမ်ရှိခန်းကိုထိန်လင်းစေလျက်ရှိလေသည်ကျွန်တော်ထိုင်နေသောပလက်ကလထိုင်နီးရှိပရင်ပေါက်မှလရောင်သည်အခန်းတောင်ရှိစပွဲပေါ်တွင်တင်ထားသောမှန်ကလေးပေါ်တို့တက်တဲ့ကြီးကြာရောက်လျက်ရှိရာမှန်မျက်နှာပြင်ပေါ်တွင်မိခိုးမြူများရှက်တန်းနေတကဲ့သို့ဖြူတော်ငွေများရှက်တန်းနေသည်ကိုရုတ်တရက်မြင်လိုက်ရသဖြင့်အံ့အားသင့်ရသွားမည်အပေးကြောင့်ဆိုသောထိုနေ့ညနေကကျွန်တော်ဒီစပွဲကလေးကိုရှင်းလင်းတုတ်တင်၍မှန်ကိုလည်းအဝတ်တစ်ခုဖြင့်စင်ကြယ်အောင်ပုတ်တိုက်ထားခဲ့သည်ကိုတတိယမိသောကြောင့်ဖြစ်လေသည်သူ့နှင့်ကျွန်တော်ဒီမှန်ကလေးရှိရာသို့ထား၍သွားပြီးလင်အန်ဆွဲတွင်မှအဝတ်ကိုထုတ်ယူပြီးလင်မှန်သားမျက်နှာပြင်ကိုပုတ်တိုက်ပြီးနောက်နေရာသို့ပြန်လေ၏သို့သောပလက်ကလထိုင်ပေါ်၌ပြန်၍ထိုင်မိလင်ထိုင်မိခြင်းကျွန်တော်ကိုယ်တိုင်စင်ကြယ်အောင်ပုတ်တိုက်ထားသောမှန်သားသည်ယခင်ကတိုင်အဖြူငွေများတန်းနေသည်ကိုထူးဆန်းစွာတွေ့ရပြန်၏ထိုချိန်၌ကအဖြူငွေများသည်မှန်ကလေးအလယ်၌တာမဟုတ်ညနေပြင်တစ်ခုလုံးပင်ပြေလူမသက်ရှိနေလေသည်သို့နှင့်ကျွန်တော်သည်မှန်ကလေးစီသို့ထား၍သွားပြန်၏ထို့နောက်အန်ဆွဲတွင်မှအဝတ်ဆောက်ကိုထုတ်ယူကာမှန်ကိုပုတ်တိုက်ရန်ရှေ့တွင်ရပ်လိုက်လေသည်နီးကပ်စွာကြည့်တော့ခံနိုင်မှုမှန်မျက်နှာပြင်၌ရှိသောအဖြူရောင်ငွေများသည်ငြိမ်တက်၍မနေဘဲနဘေးပဝန်းချင်မှမှန်၏အလယ်ဘဟုသို့တဖြည်းဖြည်းရွှေ့လျာစုယုံလက်ရှိလျာကျွန်တော်မှယခင်ကထက်အံ့အားသင့်ကကြည့်ရှုနေမိ၏အဖြူငွေများသည်ကျွန်တော်ကြည့်၍နေရင်နဘေးပလယ်မှအလယ်သို့စုရိပ်စုရိပ်လာလျက်အလယ်တွင်အဖြူလုံးလေးတစ်ခုဖြည့်၍လာလေ၏ထိုအဖြူလုံးလေးသည်တေးရမှကြီးမားကျယ်ပြန့်၍လာပြီလင်ပထမဦးစွာလူတစ်ယောက်၏ဦးခေါင်းတစ်ဖွဲဖြည့်၍လာပြီးနောက်တဖြည်းဖြည်းလူတစ်ယောက်၏တံပေါ်လာလေသည်ထိုတံသည်လူတစ်ကိုယ်လုံးမြင်နိုင်လောက်အောင်နှောက်စီသို့ရွှေ့လျားသွားပြန်၏ထိုအခါပတ်ဝန်းကျင်ရှိအခိုးငွေများသည်တဖြည်းဖြည်းပျောက်ကွယ်သွားလျက်မိန်းကလေးတယောက်သည်သူ၏မျက်နှာကိုလက်ဝါးဖြင့်အုပ်ကာကျွန်တော်အားကြည့်ရှုလျက်ရှိလေသည်တခဏချင်းပင်သူသည်လက်များကိုအောက်ချလိုက်ရာကျွန်တော်အားညှိုးငယ်သောမျက်နှာဖြင့်ကြည့်၍နေသောမှန်နှံ့ညွန့်ကိုမြင်ရသည့်ဖြင့်ကြက်တည်တည်၍နေမိ၏ညွန့်ညွန့်ရေညွန့်အိုးမောင်ခေါ်တာမထူးဘူးလားကွယ်ကျွန်တော်ဒီမှန်နီးတို့ကပ်၍သွားမိ၏မှန်နှံ့ညွန့်ဒီမျက်ရည်များကြကားကျွန်တော်ခေါ်ဒီကိုမထူးနိုင်သည့်လက္ခဏာဖြင့်ဦးခေါင်းကိုရမ်း၍ပြလေသည်ညွန့်ရေမင်းနဲ့တော့ဘဝချားနိုင်ပြီကွယ်အော်တူလဲဒါကြောင့်မထူးနိုင်တော့ဘူးထင်ပါရဲ့မန္နန်းညွန့်ကဦးကောင်းကိုညှင်သာစွာညှိနှိုင်း၏
Di na toke sama unyo ye. Man nanyo di, jano ne lujin ti mada, shedo doye la yi. Toka jano le, anido chenga la do, man nanyo a babingu, juju mwila ya. Jano in na kamya di, man da bine tikai mi do kama, jano le, dadi bian yu ya la yi. Toche na ga, man nanyo di, yakenga ne ya do, bian yu so kwa do le vi. Mao ne kulu nya rai tu nyan da la. Ajay di, u gongo nyan bia yi. Nya rai no, u gongo nyan yu bia bian yi. ที่เชื่อไหมล่ะอู่กางหัวเงยอยู่แบบนี้มองหัวเชิงก็ลุ้นชิดได้ล่ะอู่กางหัวยังหายอยู่แบบนี้ป้าพี่รู้เลยแล้วยังจะช่วยเชื่ออยู่แบบนี้มองมาไม่มาสิรู้ล่ะอู่กางมันยังแบบนี้แต่พี่ไม่มาไม่ใช่ยังเชื่อไม่สบายหรอกเจ้าดีพี่ยังอู่กางหัวยังแบบนี้ท่านเอาอาชาสกามยังกูเชื่อยังเลยแบบนี้เปล่าสุขาสินเลยล่ะ อาจารย์อาจารย์จ่าเล่าต่ออาจารย์ดีอารมณ์เวลาน้อยยัดดูจิกาและโยบยาบีน้าตัวยาดมีหูดอลลักษณะพี่จะน้องอ่านหนังสือหันผิวเลยทุกขณะนั้นนับเป็นประวัติมาอาโคงวยมีดีอาจารย์เสียเล็บหูดอแต่ยื้อยื้อสู้ยื้อลาบีน้ามันนั่งอยู่อาจารย์ดีแต่พี่ไม่เหมือนเจ้ากวยตัวเลยยะจีเล่นอ่ะจีมองเป็นเลยตาจะยื้อเลยรอยทุนี้มาสายจะน้องดีมันนั่งอยู่วันยันเน่จีมองเป็นด้วยสกับเจ้าสุเลชินีแคบีเล่ สนิทพี่ตัวมาสอยยิ่งบ่ด้วยมาดีเสียมีปอลาโรยย่าได้เป็นเสนาอีทูดีเนี่ยเดียวเนี่ยจะนอนดีมาวันเลี้ยงชีตัวยาวหนึ่งก้าอาคุงเอ็มยาตันลานี่จ้ามาเชื่อใจทบลาเมียพี่ตัวมันนั่งอยู่ยี่พี่ยี่เข่งก้าเชี่ยวน้องพี่มีกูพี่สุเลชีเลยย่าเอเชียดีจะนอนไม่ได้มีกูมีกูเชี่ยวแล้วพี่พี่สุเลยย่าจะนอนก้านี่ก็สอดด้วยลูกจ้าพี่รอดก้า ตัวดีเสียดูตัวก็ลายเวจะน้อยนั่งเฉยเฉยกูแค่อยู่อย่างเต็มสิ่งนี้จะน้อยนักขามยาดีอีสัตว์มันน่าเป็นกูตัวที่ดีเนี่ยเป็นเนี่ยตัวดีน่าดูสวยตัวใดจะขาดยังเลยเยอะเดียวเปล่ากันเว้ยตัวใดอีตัวพี่จะน้อยดีที่ตัวจะมาพิวนั่นตัววิญญาณยังยังเนี่ยตาเปล่าบ้ากันเชื่อมยังกูกงลงสิ่งเกี่ยมันนั่นอยู่บ่ด้วยสวยไม่ตัวอาดาสนามยาเปลี่ยนทันเลย มาสอยยังบ่ด้วยมูดีดีเสียงยังก็สาดทั้งบ่ตัวยี่ลาเลยพี่ตัวอีตอนนี้ร้อนยังไงจะนอนดีขาดแรงกันรูปเป็นมันเทมันนั่งอยู่วิญญาณพี่เช็ดดินีโน่สกับพี่สุเลชิเซ่เชื่อเดียดกับพี่ลาเย่มาสอยยังดีเอ็กันเทิดวิลาเลยมาสอยยังดีมาสีดูเช็ดเช็ดเป็นยาวลาบีน้ำมันเทมันยี่กูเล่ยืนยืดตัวหันสิเลยดีทุกขณะนั้นเอเจดีเปล่ากวยตัวเลย ถ้าก็บาลีกูสิเป้ปาร์ตี้เป้เลยมีอะไรล่ะมาสอยยังมาทุกสกัดคนตาเจ้าหน้าเขยเลยดีอ่ะเป้เจ้าสุดโตแต่ไม่มาเงี้ยอ่ะคงยังเอาตัวจัดของแกตัวจะนอนดีมาสอยยังอ่ะคงยังเอาอะไรบินเอาแล้วก็วิเลียมยูโก้ตาอาพี่เนี่ยเลยสิโดยอ่ะเป้มาไม่ได้แต่งกูมีอะไรมาจ้าอยากเจ้ตัวยี่เหี้ยเอาแต่มีอะไรเลยชาวด้วยมาตะกุกุทั่วปลาดอช่วยแต่มีอะไรช่วยลงโยชะกาอ่ะขันด้วยนายเป้ยังได้เจ้ากูตัวหันตุเลยดี จะนอนกูได้มาไหมอาเจี๊ยมาวันนี้ดูดีจะนอนวันนี้เนี่ยลายเอาปูบางก้าใต้ไข่เนี่ยดีละจะเข่งก้าเถอะตะโกเอียจีมาบีเลยมาสอยยิ่งเลี้ยมโยกูมันเลือกไปสิเนี่ยดีทุนเอาจะนอนอดีตยันดีหูโตอันเลี้ยงดีมันแท้ด่วนตัวมียาโตมีโคมยังไงโตแต่พี่พี่โอ้แม่งก้าจะนอนอาพงอุตวาบินเอามีดียาวกูมียาจะนอนมาตีโลจีอาทับบาเจ้ามียาโกจะนอนดีเดียดูจีอาหูใจแม่ยาเช่าทับบินเอา แมงลีกูบาตัดเด็กขันเต็มยาเข้าไปดีตัวโตตัวดียงจีเชื่อไม่ใช่เหรอมันนั่งอยู่อีวันนี้ดีหน้าด้านเส้นในเช่นนั้นอีแมนเทเรียนปอลาตาจังตัวพี่เย่ยงจีมโหดอนยาเส้นในเช่นนี้เองโตยูเย่จีชูบามีเจ้าเน่จะนอนเช่าท่าดีตัวโตอีเช่าท่าจะมาอายุสกับพี่ดีเป็นลูดามุนเน่เลยแต่ส่งเดียมาตั้งแต่เจ้าพี่อาศัยอาศัยในจีก้ากันกว่าเลย ตัวพี่เวจโนอาไม่ใช่แม่พี่เบสีเองโตแต่อาดูจีอาและด้วยสันดานในขวัญยานในเสียงนาวจีอาจโนมาชิดีนาวจโนโลดายสาวยาเบบามีเจ้าเน่เมื่อตายจะแข่งเข่งพี่บารีอันยมยอดเจ้ายามยาเจ้านาวจีมาสาวยามีสูตรพี่เลยสาวกมันจะกูปูบีนามาจีชูยันพี่จะแข่งพี่ดีเจ้าคู่อีสาวกพัดดอจันด้วยจโนมาบ่าวดับบารูปยามดวบีพี่โตเลยจโนดีนาวจีนี่นายเป็นชินเอเย Now, Gia, Jesus, and Ska, Pio Jan, Nidhi, Huye, Yusa, Silubari.
နောင်ကြီးကိုလည်းနောင်ကြီး၏ဆောင်ရွက်မှုတွေရောက်လျက်ဘဝမှနေ၍လှိုက်လိုက်လဲလဲကျေးဇူးတင်ရှိပါကြောင်းစိန်ပန်းအထက်ပါဆောက်ကိုဖတ်ပြီးသည့်အဆုံးတွင်ကျွန်ုပ်မှစက်သိမ်းမွှင်းခြင်းများထကအနည်းပဝန်းကျင်ကိုပင်ကြည့်ရှုနေမိသည်မောင်စိန်ပန်းကကျွန်ုပ်အားမှားထားခဲ့ပုံတို့ကိုတစိမ့်စိမ့်တွေး၍ကြည့်မိ၏ထိုမှန်ကလေးကိုသူအားအပြစ်ပေးစီရင်သောတရားသူကြီးလက်တို့ကြောင့်အောင်ပေးဖို့စေလိုသည်ဆိုသောစကားအတိတ်ပဲကိုထိုခါမှသိရှိခဲ့မိသောဤမောင်စိန်ပန်း၏ရွေချက်အထမြောက်သည့်မမြောက်သည့်ကို၎င်းမောင်စိန်ပန်းရေးခဲ့သောစကားဟုတ်မှန်သည့်မဟုတ်မှန်သည့်ကို၎င်းအောက်ပါခြင်းရာတခုကိုအထောက်အကူပြုကာကျွန်ုပ်တို့ဆုံးဖြတ်နိုင်လေသည်မောင်စိန်ပန်း၏အထုပ်ဘက်တို့ကိုကျွန်ုပ်ဖတ်ရပြီးနောက်၃လခန့်မြောက်ကြတော့ကဆက်ရှင်မင်းကြီးဦးထွန်းနိုင်သည်ရုတ်တရက်ယူသွတ်သွားပြီလေသူ၏မင်းကတော်အားလေမျိုးကိုညှင့်၍တက်လိုက်ကြောင်းဖြင့်ထူဆန်းသောလူတက်မှုတစ်ခုဟုခေါင်းစဉ်သက်ပြီးလင်သူရိယသတင်းစာ၌ပါလာသည်ကိုတွေ့မြင်ရလေတည်းဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးတကုံရှင်များရေးသားထားတဲ့တေမင်းကြီးမုံဆိုတဲ့ဝိထုဇလန်းလေးပြီးဆုံးသွားပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ